မင်္ဂလာပါခင်ဗျာအဘိချင်းနဲ့မှနေကြိုဆိုပါတယ်ကျွန်တော်ဒီနေ့မေဤဗုဒ္ဓခြေတော်ရာပိုင်းလေးကိုတင်ဆက်တော့မှာဖြစ်ပါတယ်ဒါကတော့အထက်ခြေတော်ရာတည်ရှိတဲ့ကျောက်ဆောင်ကြီးဖြစ်ပါတယ်ဒီအထက်ခြေတော်ရာကိုမြတ်စွာဘုရားကသူ့ရဲ့ဟိုးရင်ဘွားကညီကိုတော်ဆက်ဖူးခဲ့တယ်ဆိုကြီးဘုမြဘောအတွက်ဒီကျောက်ဆောင်ဘုံမှာခြံထားခဲ့တယ်လို့ဆိုပါတယ်ဒါတော့အထက်ခြေတော်ကတည်ရှိနေတဲ့ကျောက်ဆောင်ကြီးပါဒါကအထက်ခြေတော်ရပါလက်စွာဘုရားရဲ့ဘဲဘက်ခြေတော်ရလို့ဆိုပါတယ်ခုမြင်နေရတဲ့စံကြောင်လေးကတော့အောက်ခြေတော်ရဖြစ်ပါတယ်အောက်ခြေတော်ရကိုတော့နဂါးတွေဖူးမြော်လို့ရအောင်မြတ်စွာဘုရားချန်ထားပေးခဲ့တယ်လို့ဆိုပါတယ်ဒါကတော့အောက်ခြေတော်ကတည်ရှိနေတဲ့နေရာလေးပါဒါကတော့အောက်ခြေတော်ကပါမြတ်စွာဘုရားရဲ့ညာဘက်ခြေတော်ဖြစ်ပါတယ်ဘုလိုအားပေးတဲ့အတွက်ထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်ထပ်လည်းအစီအစဉ်ကောင်းလေးကိုထပ်ပြီးတင်ဆက်သွားအောင်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ